อ่ะมาอย่างเช่นเนี่ยอ่าตัวอ่ะอม่าอย่างเช่นเนี่ยกูก็รอยอกจ้าเลยสรุปป้อบ่บาเว้ยเลยเตียมล่ะสรุปไอ้ตุ้ยสกาเมียไม่ต้อยน่ะไม่ต้อยเอาเตียมล่ะไอ้โหลสรุปจุงซอมโหอ่ะเลยชัวร์ได้เฉยเออตะเงินจีนนี่ไผ่ท่าอ่ะอม่าอีกตะชู่ลาได้ลูกนี่ตะบลูล่ะปะซูนี่ทําไมนี่มาพี่รอเลยเอ้อเนี่ยงาลาแก่พี่เนาะเด้อไอ้เจ้าวินวินวินน่ะมวยอูละแผ่ไปพี่รอเปลี่ยนว้าล่ะเอาดิ ตมีซาဖြစ်တယ်ဟိုရှင်းပြောရင်တော့ဒါဟိုလူငယ်တပါဝဆိုတော့တိတ်ပြီးတော့တန်မှုမထားဘူးပေါ့เนาะတစ်ချက်ကိုအဲ့လိုအာအကူကလည်းတည့်မလားဟိုပို့ပပပဲနေတယ်လေတိတ်ပြီးတော့အဲ့တော့အင်းဟိုတမီซาကတတန်းကလေးနှစ်ငါးနှစ်လောက်ကြာတော့ဒါမဟုတ်တော့ဘူးပေါ့เนาะဒါအမအရန်ချစ်တယ်ဒါတူကအမအရန်ချစ်တယ်ကိုကတော့ယောက်ျားလေးဆိုတော့ ပေါ်ပါပါပဲလေတည့်မလားဆိုတော့တွေ့စကားများမတွိုင်းလည်းမတွိုင်းဘူးတည့်မလားအဲ့လိုဆိုတော့သူကတကယ်ကိုနက်နက်နဲနဲ့ဘုန်းဆောင်ဆိုတော့ငါမဟုတ်သေးဘူးစဉ်းစားတော့အာငါပေါ်ကောင်းတာကောင်းတာကောင်းတာတွေကြီးပဲပေါ့နော်ငါကတော့မကောင်းတာမှားနေပြီပေါ့အဲအတူရအဲ့လိုတွေဝင်လာတာအဲ့လိုဝင်လာတော့တကယ်ချင်းနေဆိုရင်ကိုရောနှစ်ယောက်ညားမယ်လို့တော့မထင်ဘူးအဲ့လိုမျိုးအဲ့လိုဖြစ်နေတဲ့အချိန်မှာကိုကမ
ောင်းတော့မယ်ကွာဆိုပြီးတော့ဆုံးဖြတ်လိုက်တာဆုံးဖြတ်လိုက်တဲ့အချိန်မှာအဲ့ဒါဟိုတိတာတော့တိတာပေါ့နော်အင်္ဂလိပ်လိုလည်းကြားတာပေါ့နော်ကိုယ်နဲ့တွဲနေတယ်ဘာညာအဲ့လိုလေးတွေရှိတယ်ဆိုတော့အဲ့တော့အချက်ချင်းသူအင်္ဂလိပ်နဲ့လာတွေ့တာအင်္ဂလိပ်နဲ့တွေ့တာအင်္ဂလိပ်နဲ့လိုက်တွေ့ပြီးတော့အဲ့ဒါအင်္ဂလိပ်ကအေးတဲ့အဲ့ဒါဆိုကောင်းပါတယ်တဲ့ရက်လေးပေါ့နော်အဲ့လိုလေးဟိုနှုတ်သဘောတူအဲ့လိုမင်္ဂလာဆောင်မယ်အထီးဖြစ်သွားတယ်ဆိုတော့တဲ့ဆိုတော့အဲ့ဒါဘယ်တော့ဆောင်မလဲအင်္ဂလိပ်နောက်ပတ်ဟမ်တဲ့နောက်ပတ်ဆိုတော့မင်္ဂလာဆောင်ဒါဘယ်ဖြစ်ပါမလားတဲ့နောက်ပတ်တဲ့ဇီယာအင်္ဂလိပ်ဖြစ်အောင်ချမယ်ဗျာလို့အေးဆိုပြီးတော့အဲ့လိုအဲ့ချင်းအဲ့အင်္ဂလိပ်တော့အိမ်မှာပဲအိမ်မှာပဲလက်မှတ်ထိုးအရင်လက်မှတ်ထိုးတာပေါ့နော်အင်္ဂလိပ်တော့အိမ်မှာလက်မှတ်ထိုးအင်္ဂလိပ်တော့အိမ်မှာနေပေါ့နော်အဲ့တော့ကတော့နောက်ပြီးတော့ဟိုကိုရောမင်္ဂလာပွဲရတော့ဥစ္စာမှာယူစနာဂါရန်မှာဂျုံဂျုံအမမွေးနေမှာမွေးနေမှာအမတ်တရအာအဲ့နေအမတ်တရတွေပြအမတ်တရဆိုတာဂျုံဆိုမိုးကလေးရွာတဲ့အချိန်ပြီးတော့တငယ်ချင်းတွေဖိတ်ထားတာအများကြီးမိုးညလာမနက်ပိုင်းတပိုင်းလုံးကနေဘူးလေနေဘူးတယ်နော်အဲ့မင်္ဂလာပွဲစကန်ဒီလောက်ကြမှာမိုးရွာတာရှင်တွေတော့ကြီးတာရှင်တွေကြီးတာလေတငယ်ချင်းတွေဆိုတချို့လုံးဝလာလို့မရတဲ့လူတွေအများကြီးပဲတချို့လာတဲ့လူတွေဆိုဘယ်လိုလဲပစိုးတွေထမိန်တွေမပြီးတော့လေအဲ့တဲ့ငါလာခဲ့ပြီနော်တဲ့အဲ့ဒါတချို့ဆိုဝင်တော့ဝင်လက်ဖွဲ့ပေးပြီးတော့ပြန်သွားတာအဲ့လောက်ကြီးအဲ့လိုတွေလာအဲ့လိုအဲ့လောက်တော့ဟိုနောက်တငယ်ချင်းတွေဟိုတချို့တို့မျိုးဆန်နေကျော်တို့စုပန်ထွားတို့အစုပန်ထွားမလာဘူးအဲ့တော့တချို့လာတယ်ဟိုဟာတို့ဆိုင်ကိုနေဒီမောင်တို့ဇာကြီးတို့ပူကျော်တို့ဩတူတူအဲသူတို့အဲကျိုးတို့ဆိုတာမွေမှာသူတို့ကပိတ်နေရတဲ့ဘာပဲဖြစ်ဖြစ်ပေါ့နော်ငါတငယ်ချင်းမင်္ဂလာဆောင်ရအောင်သွားမယ်ဆိုကားလောက်တွန်းပြီးမှလာရတယ်တဲ့အဲ့လိုမျိုးအဲ့လောက်ထိဟောနောက်တချို့လည်းတကယ်ပါဒါအခုဒီကနေပြီးတော့ဩတောင်းပန်ကျင်တာပါကျွန်တော်တို့ဒါမင်္ဂလာပွဲကဒါချက်ချင်းပေါ့နော်ဟိုစီစဉ်လိုက်တာဖြစ်တဲ့အတွက်ဒါတချို့လည်းဟိုမဖိတ်မိဘူးပေါ့လေနော်အဲ့ဒီအတွက်လေဥစ္စာဟိုခွင့်လွှတ်ပေးပါလားဖိတ်စာမရဘူးလို့လေပြောချို့ကြောင့်လေဖိတ်စာမရဘူးသူများကိုပိတ်ခိုင်းလိုက်တာဖိတ်စာမရဘူးအဲ့လိုတွေရလဲဖြစ်အဲ့လိုဖြစ်တယ်ဆိုတော့ကဲဘာပဲဖြစ်ဖြစ်အတိမတ်ပြုဒါကွာဟိုသူများသားသမီးကိုယူတယ်အိမ်တော်နော်ဒါတင်းတော်တင်းနေနေဟိုမိသားဖာသားဘီဘီတောင်းရက်နေဒါပြီးပါပြီဒါဟိုတကယ်လို့အဲ့ဒီလာနိုင်တာမလာနိုင်တာဟုတ်လားဒါကတော့တက္ကနာပေါ့လေနော်ဒါဟိုအဲ့တော့အိမ်မင်္ဂလာပွဲစီစဉ်မယ်ဆိုတပတ်နဲ့စီစဉ်လိုက်တာအဲအာပင်ပန်းတာဝါစုစုခလေးလေးပဲရှိသေးတယ်မင်္ဂလာဆောင်တဲ့နေ့ညလက်ကျိုးတာလေအေးပေါ်ရောက်သွားအေးပေါ်ရောက်သွားတယ်အဲ့လိုမင်္ဂလာဆောင်မှာကျိုးတာပဲလေလက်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 ကိုပြောအဲ့မယ်ယူစနာကလည်းမှသူတို့ကဟိုလက်ဖွဲ့ပေးရလေဟိုနော်အခန်းလက်ဖွဲ့ပေးရလက်ဖွဲ့ပြီးတော့အမတခန်းဟိုစိန်နေရဟိုလုတ်ဟိုဗာလဲစပွန်ဆာပေးထားတာဆိုတော့ကြောက်လို့စိန်နေကိုအိမ်ပြန်ထားတာအိမ်ပြန်ထားရမယ်ရေချိုးကန်းထဲမှာသူချော်လဲတာချော်လဲတာလေလက်ကဒီမှဒီ2ချောင်းလို့ကျော်ရတာ2ချောင်းဒီအာရေးပေါ်ရောက်သွားညဘက်ကြီးရေးပေါ်ရောက်သွားပြီးပါအမှတ်တရပဲမင်္ဂလာဦးညရဲ့အမှတ်တရအာဒါလုံးဝတခါမှမဖြစ်ဘူးဒါအဲ့လိုဒီဟိုအယမ်းဟိုတိလာတကယ်ဟိုပါတကယ်အတိုက်ခိုက်ကအယမ်းများတယ်အမားနဲ့စယူကြတယ်အဲ့လက်မထိုးတဲ့နေ့ဆိုသူကားတိုက်မလို့ဖြစ်တာအဲ့လိုကားတိုက်မလို့ဖြစ်တာတိတိလေးပဲ
เออพี่เอาดาวเสาดาวเสาตุ่นเนี่ยเราไปเมื่อกลางสุดเลยจีเจ็บเพี้ยเออเราโดนแล้วจบเพี้ยแล้วเลยเพี้ยเดียวเนาะเพี้ยเดียวเราไหนตัวเราเลือกนอกพี่เราอกูโควิดกูด่าโอ้เจสุเตียไม่ไปเลยเลยสิบาทเลยเนาะสิ่งน้าไม่ไปเลยเนี่ยเจสุเตียไม่ไปส่วนน่ะไปสิเลยสิ่งน้าไม่ไปเราสิบวันอีกบ่เนาะลู่ได้ดีกูรู้ฟรีได้ลู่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 มาตัวอู้มาลาอู้เนาะ เจสุเตียมาเราอะกูรู้เช่นนี้มีมาลู่ได้ลู่ได้ซีกันซีซันนี้สิว่าเลยเนาะแต่บาบิโลนตอนแรกสิแม่เบียนตอนแรกสิแม่กูตะกุยตันเชื่อมุดเราแม่แต่ที่กางโตยาละนั่นคือว่าพยาธิยากูรู้ว่านั่นแทบตัวบูที่กูที่กาลามาพยาธิยาเนี่ยเสียเราไอ้ที่ตัวพยาธิยาอันย้ายเราเพื่อเด็กกูเลยเทมาไอ้พยาธิยาลู่ลู่กูไอ้พยาธิยากูอันย้ายเราเดี๋ยวสิเราโก้บัวเรา ด่าด้วยไฟมีรถเทนเนี่ยเราสเต็ปจะคู่คงกูรอมาเลยเนาะไอ้ด้วยกูบาบิโลนเราบิโลกูน่าเบียวดูสักการีด่าเราว่ามันทวดเด็กการีกงลงไล่หมอยาวกงเนี่ยเราบอกเนาะอะไรเนี่ยกงลงกูมาเบียวมีรถเพี้ยตลอดเบียวมีรถโอ้แต่เช่นนี้สุดเลยโอ้โอ้มาชีเรจ่าเลยอะตุ้มยาลูกบอลลูกโอ้สาพิลมหอบุรีมันไม่ยากเบียวดีMy name is King สุดเลยกูเย่เราไม่เนี่ยนั่นเนี่ยเบียวดีเนี่ยกากูเอ้ก้าวเสี่ยวมีรถ ใจแค่อะไรก็ไอ้เราที่ได้มาได้ยาเพียแค่ละบาบิโลนอนุบิญญาอยู่ตัวดาวเปลี่ยนใจนะเนาะดาวโอ้ยาวลูกวันไหนเราไม่บุอนุบิญญาอยู่ตัวเปลี่ยนกูซีนี่เลยก็ยาวไปเลยบาบิโลนอ่ะเชื่อมาใหญ่ทันเลยการีอ่ะมาทั่วที่อยู่นี่เลยแต่เขาต้องเล่นนี่ส่วนเส้นทางจุดตัวไปเลยภาษาเนี่ยเจ้าเนี่ยเชื่อกูมีน้าดีมามีดาวสุดด้วยกูมาสไตรก์เล่าเนี่ยเลยเพื่อนเนี่ยเลยเชื่อกูมาตั้วบุษบาบุมาเปลี่ยนได้ตั้งเงี้ยเนี่ยส่วน
ตะคาลောက်ไปตั้วได้นะคาลောက်ไปตั้วဖြစ်တယ်အဲ့လိုလေးပေါ့เนาะအခုမိသားစုအတွက်ကိုပဲခေါင်းထဲမှာ family family မိသားစုပဲအဲ့ဒီအတွက်ဒါအဲ့ဒီတော့ဆိုရင်အဲ့ကိုစီးနေတဲ့ကားကိုရောင်းပြီးတော့ပတ်စံထိပ်ပြီးတော့နှစ်ကားသွားရိုက်တာမြရီမှာတကားနေနဲ့ပတ်စံကုန်ပြီးတကားနေနဲ့အဲ့လိုမျိုးဟိုနောက်အရှိမှလည်းမရတဲ့ဟိုမထွက်သေးတော့လေပတ်စံနေကအကုန်ဂျမ်းဖြစ်ဟိုနောက်ပြီးတော့အဲ့ကားလည်းစက်သုံးကျူဒီလောက်ဖြစ်အဲ့လိုတွေပေါ့เนาะဒါ ဟိုမြောက်ရီမှာဆိုရင်ဒါအဲ့ဟိုဥစ္စာတို့ဆိုရင်ဒါအကုန်ကူညီပေးတာအဲ့ကိုလုံးမန်တို့ကိုစောပေါ့เนาะကိုရောတော့ကိုစောလို့ခေါ်ကြတာပေါ့အဲ့ကိုစောဆိုရင်အရန်ကူညီပေးတာအကုန်ကိုစီအောင်ပါသူပြောတာဥစ္စာမဖြစ်နောက်တကားထိုက်ရိုက်မယ်အဲအမလီမရိုက်ပါနဲ့ကိုဟာလို့ကျွန်တော်ပတ်စံရှိမှပဲထပ်ဆွဲတော့မယ်ဗျာဆိုပြီးတော့ပြန်ဆင်းလာကြတာအဲ့သူများတွေတော့မေးတယ်ဟိုစက်သုံးကျူတီဆယ်လေ
bosi mo aiko kuso sura yan chana li no mia mia rima hotel loga paishe tu ale nubinya yututa nubinya poa yan yan me ara tu tolo dala mo bulu ko lo ha toavi bo re ako ara so pasan ni miai kona bo re e bo ni lia ako na sa li betan nai le lo no da ka kong ong lo yai jara be lo da ako lo wai wai mare nan mia so yin nan mia pyo sin so di yan ni jesu de mare ni ma li no Lowa, ba complain, mamma, she would no. Yan, you're an amiago, Jesu. Yan, Jesu, no, Yaila, mean the media, a colo. Ayo, Sakare, my parent, mean me, ba complain, mamma, she, I don't want so Guru Yarali. Oh, Yarin, Namiaso, Guru. Nyagre, Yaida, no, I need a nayoda. A man, no, Yaida, Tigre, Yaida, Tigre, Yaida, non immunity, Yaida. Namia, Guru Tuara, and then we the Pamali. Ara tu kapo ma lai la de kapo ma ait ni de ni ma le ac 8 sa dia shi da taw dia akon lo guru akon asin bi ya no tha bi de ni ma le yai me tu tha yai ya a lo myo de ara akon lo le jesus de ma de lo no da ko ye bwa phyat tan bon ni ya to lo chan ne a lo aku wa lo yaun ni ya lo tan ni bi no 2021 a lo guru phyat tan me ha ri ya ne ne po bi lo ปูคักแค้ล่ะมั้ยเนี่ยดูเลยเนาะเอาล่ะสรุปยาวนี่ตั้งล่ะไปดูคักๆเคๆเนี่ยแทบแผ่ออกมาบ่าจ่องเลยสรุปวอไวท์กระบาเนี่ยฉีวาไปดิพวกเราโลเคลหมอดออะด้วยพวกเราดิเปลี่ยนเส้นอ่ะมั้ยโหปอๆเป๊ะๆไอเดียนี่เนี่ยปอๆเป๊ะๆไอเดียนี่เนี่ยลุลุไม่ย่าหรอกอีตวินหมี่มาย่าหรอกมั้ยไอ้ตัวเนี่ยอเมริกันเปลี่ยนเส้นนี่บาเลยโหลเนาะเอ MC ปริตัจจีย่อตะกบาลงมาฉีดอถ้าမြန်မာနိုင်ငံမှာฉีดอปริตัจจีก็
Alo, mingla ba, jesu de mare. Janorori, anupinya gu, yuto swane, pawa, nigong chode tigo, janoro, dave, di lo belo ma. Eri drago, abide drago, nabido, jano, pure, o, amena, hoza, pure bibare, jano, muset, the milady, smile, snow, sweetie, the milady, domio gale, agu, anupinya ma. Tolin, taupa lame, jebun lidi, pia. ကျွန်တော်ကတော့ပြုစုပြုထောင်ပေးပါပါเนาะကျွန်တော်မဖြစ်ခဲ့နေတော့မှကျွန်တော်သမီးတွေကိုတကယ်ကိုမြန်မာနိုင်ငံအတွက်ခုံယူလောက်တဲ့စံထားလောက်တဲ့သီယုတ်ဆောင်ကောင်းနေဖြစ်အောင်လို့အဲဒါအဖေနဲ့အမေကပြုစုပြုထောင်ပေးပါမယ်အဲ့ဒီအတွက်လည်းကျွန်တော်တို့လည်းအားပေးပါအောင်ဒါပြောချင်ပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်